မင်္ဂလာပါကျွန်တော်ဒီနေ့ပြောသွားမှာတော့ YouTube မှာ timestamp ကိုဘယ်လိုထည့်သွားမလဲဆိုတာပြောပြသွားမှာဖြစ်ပါတယ်ဒီ timestamp ရဲ့အကျိုးကျေးဇူးကတော့ကျွန်တော်ဗီဒီယိုဖန်တီးထားတဲ့ဗီဒီယိုတွေမှာ timestamp တွေထည့်ပေးခြင်းအဖြစ်ဒီ viewer တွေရဲ့သူတို့ကြည့်ချင်တဲ့နေရာကိုတန်းပြီးတော့သူတို့ရွေးချယ်ခွင့်ရသွားမှာဖြစ်ပါတယ်အဲ့ဒီအကျိုးကျေးဇူးကဘယ်လိုဖြစ်မလဲဆိုတော့ကျွန်တော်တို့ YouTube ကိုပို့ပြီးတော့ကြည့်ချင်လာမှာဖြစ်ပါတယ်အဲ့ဒီအတွက်ကျွန်တော်ဒီနေ့လေးကိုပြောပြသွားမှာဖြစ်ပါတယ် YouTube မှာ timestamp ဘယ်လိုထည့်မလဲပေါ့နော်ကျွန်တော်အခုပြောပြသွားမှာဖြစ်ပါတယ်ပထမဆုံးကျွန်တော်တို့ရင်းမြစ်တို့ဖန်တီးထားတဲ့ YouTube တွေကိုပိုင်းလိုက်ကဏ္ဍလိုက်ပါဝင်တဲ့ဟာတွေပေါ့နော်ဒီမိနစ်တွေများတဲ့ဟာပေါ့မိနစ်များတဲ့နေရာမှာလူတွေကသူတို့လိုချင်တဲ့အပိုင်းလေးကိုပဲကြည့်နေတာဖြစ်လို့အဲ့သူတို့လိုချင်တဲ့ဟာကိုဘယ်ပိုင်းမှာဘာရှိတယ်ဆိုတာကိုဗီဒီယိုရဲ့ description မှာဖော်ပြထားမယ်ဆိုရင်သူတို့အတွက်အလွန်လွယ်ကူမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော်ဗီဒီယိုလေးကိုကျွန်တော်ရှည်ရှည်လေး2ခု3ခုပေါ့နော်ကျွန်တော်ပေါင်းပြီးတော့လုပ်ထားပါတယ်အဲ့ဒါတော့ဒီအပေါ်ဆုံးဟာပါပဲ all in one tutorial for Myanmar 4ဆိုပြီးကျွန်တော်လုပ်ထားတယ်အဲ့ဒါကိုကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ဒီမှာဒီဗီဒီယိုကိုအရင်နှိပ်မယ်နှိပ်ပြီးတော့ရင်ကျွန်တော်ဒီမှာကိုလိုချင်တဲ့ဖြစ်လုပ်ချင်တဲ့ဟာကိုအရှည်ဆုံးပေါ့နော်ရှည်တာဖြစ်ဖြစ်ကိုထည့်ချင်တဲ့ဗီဒီယိုပေါ့အဲ့ဒါကိုကျွန်တော်ဒီမှာ edit လေးကိုနှိပ်လိုက်မယ်နှိပ်ပြီးတဲ့အခါမှာကျွန်တော်တို့ဗီဒီယိုမှာကျွန်တော်ကြည့်မယ်ပေါ့နော်ကျွန်တော်လိုချင်တဲ့ဟာလေးပေါ့နော်ကျွန်တော်ပဲအချိန်မှာကျွန်တော်တို့ရဲ့သူ့ရဲ့ target เนาะ target ကိုရောက်အောင်ပို့ပေးနိုင်ပြီလဲဆိုတာကျွန်တော်ဒီမှာကြည့်မယ်เนาะကျွန်တော်ကြည့်မယ်ဒီမှာဒါကပထမဆုံးဒုတိယဗီဒီယိုကိုကျွန်တော်ရွေးကြည့်မှာဖြစ်ပါတယ်ဒါလေးကိုကျွန်တော်နည်းကြော်ကြည့်မယ်ဒါလေး post လုပ်လိုက်မယ်နော်ကျွန်တော်ဒီမှာဒီနေရာမှာ10မိနစ်နဲ့နော်ကျွန်တော်တို့10မိနစ်နဲ့36စက္ကန့်ကိုကျွန်တော်ခေါ်သွားမယ်ကျွန်တော်တို့10မိနစ်နဲ့လက်ဆွဲကြည့်လိုက်နော်ဆွဲကြည့်လိုက်နောက်တစ်ပိုင်းမှာဒါနောက်တစ်ပိုင်းမှာ10မိနစ်နဲ့20ခွန်မှာထားလိုက်ပါတော့เนาะကျွန်တော်10မိနစ်နဲ့ခဏလေးကျွန်တော်လေးထောက်ကြည့်မယ်နော်အဲ့ဒီမှာကျွန်တော်တို့နောက်တစ်ခန်းပြောင်းတဲ့အချိန်ကိုကျွန်တော်ခဏစောင့်ကြည့်မယ်နော်10မိနစ်နဲ့10မိနစ်နဲ့23 24 25 26 29 28 29 30เนาะ10မိနစ်နဲ့30 10မိနစ်နဲ့30ကိုကျွန်တော်တို့ဒီမှာ phone battery notification ဆိုပြီးတော့
ကျွန်တော်တို့ဒီမှာဒီတိုင်းလေးပဲရိုက်လိုက်မယ်10မိနစ်နဲ့30 3ည8ဝဆနှလုံးပေါက်ပေါ့နော်ဝဆနှလုံးမြန်မာလိုတော့မဟုတ်ဘူး3ည8ဒီမှာ time ကုတ်လေးထည့်မယ်ထည့်ပြီးသွားရင်ဒီတိုင်းလေးပဲခြိုက်ရေးလိုက်ရေးပြီးသွားရင်ဖုန်း battery notification နော်ဖုန်း battery notification ဆိုပြီးတော့ကျွန်တော်တို့ဒါတစ်ခုပေါ့နော်တစ်ခုလုပ်လိုက်မယ်လုပ်ပြီးသွားရင်ကျွန်တော်နောက်တစ်ခုရှာကြည့်မယ်ဒီမှာသူ့ရဲ့အကြောင်းအရာဒါဖုန်း battery ပဲသူ့ရဲ့ပြောင်းတဲ့နေရာတော့သိရမှာနော်ဘယ်နေရာမှာပါပြောင်းလဲနော်အဲ့ဒါလေးကိုကျွန်တော်ရှာကြည့်မယ်နော်ကြော်သွားပြီဒါလေးရဲ့ဒါလေးခဏစောင့်ကြည့်လိုက်မယ်နော်ချိန်လေးမိနစ်လေးကိုကြည့်ထားပါ18 30 32 33 34 35 36 39 38 39 40 41 40 43 44 45 46 49 8 49 50 48 51 53 54 55 56 57 နော်58မှာကူသွားမယ်18နာရီ18နာရီလို့ပြည့်စုံရေးမယ်18နာရီ18နာရီ50နဲ့8နော်18နာရီ58 on to make question privation on depend for နော်ကျွန်တော်လေးပြလိုက်တယ်ပြီးတော့ဆိုကျွန်တော်နောက်တစ်ခုရှာကြည့်မယ်နောက်တစ်ခုကဒါလေးကျွန်တော်ကိုဗီဒီယိုဆိုတော့ကိုဗီဒီယိုဘာအကြောင်းအရာပဲညမှာရှိရဲဆိုတော့ကျွန်တော်ခံမှန်းသိရမှာပေါ့နော်ဒါလေးကဒါဆိုနောက်တစ်ခုပြောင်းသွားပြီနောက်တစ်ခုပြောင်းသွားပြီဒါဆိုနောက်တစ်ခုပြောင်းသွားပြီဒါလေးဆိုနောက်တစ်ခုပြောင်းတော့မယ် PK ဟိုမှာ21 309 21 73 14 15 16 17 18 19 20 3 4ပေါ့နော်21 24 21 24မှာ21နော်21 24မှာပါတယ်ဆိုတော့21 24မှာပါတယ်ဆိုတော့ setting screen time off from VPN setting screen time off for VPN ပေါ့နော်ဒါကျွန်တော်ဗီဒီယိုပေါ့နော်ကျွန်တော်နောက်တစ်ခုရှာကြည့်မယ်နောက်တစ်ခုရှာမယ်ဒါဒါနောက်တစ်ခုပြောင်းသွားပြီနောက်တစ်ခုပြောင်းသွားပြီဆိုတော့ဒီမှာဟုတ်ပြီဒီကြလိုချင်တယ်ဆိုတော့ဒီကြနည်းနည်းစောင့်နော်အဲဒီနည်းစောင့်မယ်ဗီဒီယိုလေးလိုလေးကာစာလေးနဲ့ထောက်ထားလိုက်ရမှာအချိန်ပေါ်နေမယ်22 51 54 55 56 59 58 59 60 1 2 3 4 5
6 9 10 9 10 11 12 13 14 15 16 19 18 19 20 21 22 23 24 25 26 29 28 29 30 31 32 33 34 35 36 39 38 39 40 41 42 43 44 45 46 49 48 49 50 51เนาะ23 51 23 51မှာ23 51မှာဒါပါအကြောင်းအရာလဲဆိုတော့ statement number what's only been for CUSTUMISE number and what's on only been for ဆိုပြီးကျွန်တော်ပေးတာเนาะဒါကတော့နောက်ဆုံးဗီဒီယိုဖြစ်ပါတယ်အဲ့ဒါပြီးသွားရင်ဆိုရင်တော့ကျွန်တော်တို့ဒါလေးက time stamp လေးကြီးရသွားပြီဖြစ်ပါတယ်ဒီ time stamp လေးကိုဘယ်လိုလုပ်လဲဆိုတာကျွန်တော်တစ်ချက်ပြမယ်เนาะအားလေးကိုကျွန်တော် save လိုက်မယ်เนาะtime stamp လေးဒီလိုလေး save လိုက်မယ် save ပြီးသွားရင်ကျွန်တော်တို့ save ပြီးသွားတယ်เนาะ save ပြီးသွားရင်ကျွန်တော်လုပ်တဲ့ video ကိုတစ်ချက်ပြန်ကြည့်မယ်ဒါလေးနှိပ်လိုက်မယ်เนาะကျွန်တော်ဒီ video ကိုကျွန်တော်ဘယ်လိုလဲဆိုတာကျွန်တော်တစ်ချက်ပြန်ကြည့်မယ်เนาะဘယ်လိုဖြစ်မလဲဆိုတာကျွန်တော်ပြန်ကြည့်မယ်အဲဒီမှာကြည့်တဲ့သူတွေကဘယ်လိုကြည့်မလဲကြည့်ရမယ်ဆိုရင်ကျွန်တော်တို့ဒီမှာ description ကိုသွားမယ် description သွားလိုက်မယ်ဆိုရင်ဒါကျွန်တော်ခုနပြင်တဲ့ video ပေါ့နော်အဲ့ဒီ description သွားမယ် see more နှိပ်မယ်အဲ့ဒီမှာချိန်လေးတွေက time stamp လေးပေါ်လာပြီအဲ့ဒီချိန်မှာကျွန်တော်ဒီနိုင်ဟွာလေးကိုကျွန်တော်ဒီမှာလက်ပြထားတဲ့ဟာ8:30 8နိုင်8မိနစ်30စက္ကန့်နှိပ်လိုက်မယ်ဆိုရင်အဲ့ဒီမှာလိုချင်တဲ့ခုန notification ပြတဲ့ဟာကိုတန်းပြီးဖုန်း battery notification ပြတဲ့ဟာကိုတန်းပါမင်္ဂလာပါ PK မြန်မာ channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဟောဒါလေးဆိုရင်ကျွန်တော်ဒီနေ့ပြောပြသွားမှာကတော့နောက်တစ်ခုကြည့်မယ်ဆိုရင် how to make custom vibration အဲ့လေးနှိပ်လိုက်မယ်အဲ့လေးနှိပ်လိုက်မယ်နော်ဒါဆိုရင် vibrate ဟာကိုတန်းပြီးရောက်သွားမယ်နော်နောက်တစ်ခု customize number ကိုတွားကြည့်နေဆိုရင်2351ကိုနှိပ်လိုက်ပါနှိပ်လိုက်မယ်ဆိုရင် customize number ဆိုပြီးသူတန်းရောက်သွားမှာပဲမင်္ဂလာပါ PK မြန်မာ channel မှာကြည့်လို့ပါတယ်ကျွန်တော်ဒီနေ့ပြပြတော့မှာတော့တန်းရောက်တော့မှာဖြစ်ပါတယ်ကျွန်တော်အဲ့ဒါကြီးပြောချင်လို့ပါအဲ့ဒါလေးကကျွန်တော်တို့အတွက်ဒီຢာလေးကအသုံးဝင်မယ်အရင်နဲ့စိတ်ဝင်စားဖို့ကောင်းမယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော်ဒီနီးစနစ်ကိုကျွန်တော် YouTube ကနေပဲရှာဖွေပြီးတော့တင်ဆက်ပေးတာဖြစ်ပါတယ်အားလုံးလည်းအဆင်ပြေကြမယ်လို့ကျွန်တော်ယုံကြည်ပါတယ်ကျေးဇူးအများကြီးတင်ပါတယ်